ကျွန်တော်တို့အောင်မြင်မှုကိုရည်ရှိထိန်းမှုဆိုလို့ရှိရင်ကျွန်တော်တို့မှာဝမ်းစာပြည့်နေဖို့လိုတယ်သူများလောက်တာထက်ကျွန်တော်တို့ပိုလုံးနိုင်ဖို့လိုတယ်ကျွန်တော်တို့ထွက်တဲ့တခြင်းတိုင်းကျွန်တော်တို့ရေးတဲ့တခြင်းတိုင်းကျွန်တော်တို့တီးတဲ့တခြင်းတိုင်းကတည်တည်တတ်တတ်လေးနဲ့လူတိုင်းလက်ခံနိုင်တဲ့အနေအထားမျိုးဖြစ်ဖို့တော့လိုတယ်တခြင်းအရေးအသားတွေမှာလည်းကျွန်တော်တို့ပေါ်ပင်ဖြစ်မဲ့တခြင်းမျိုးလေးရေးပြီးတော့ကျွန်တော်တို့လှုပ်လိုက်လို့ရှိရင်အခုကဆိုရှယ်မီဒီယာမှာခဏလေးနဲ့တရက်နှစ်ရက်နဲ့တော့နာမည်ကြီးအောင်လှုပ်လို့ရတဲ့ခေတ်ကြီးဆိုတော့အဲဒီလိုမျိုးအရေးအတွက်များများနဲ့နာမည်ကြီးလို့နာမည်ကြီးအောင်လုပ်လို့ရတယ်ဒါပေမဲ့ကျွန်တော်တို့တကယ်အရေးချင်းတဲ့နာမည်ကြီးအောင်လုပ်ဖို့ပဲစိတ်ဝင်စားပါတယ်အဲ့ဒါမသိဘူးကျွန်တော်တို့နေရဖုံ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 ပေးတာကျွန်တော်စနေသားဆိုတော့လေသူကအာလူ ਈ ဆိုပြီးတော့တလုံးနဲ့ပေးတာအာလူ ਈ ဆိုပြီးတလုံးနဲ့ပေးရအောင်တနည်းလောက်အဲ့နာမည်နဲ့ကျွန်တော်အမှုပညာလုပ်လုပ်တယ်လုပ်တဲ့ခါကျတော့တငယ်ချင်းတွေကစတယ်ကျွန်တော်လာပြီဆိုရင်အာစတော့ကျွန်တော်အာနဲ့ဖုံဖုံလမ်းပြီးတော့ရှောက်ပြီးတော့ဖုံဖုံအာနောက်ထပ်နာမည်တစ်ခုလောက်ထပ်ပြီးတော့ယူပြီးပါဆိုအဲ့နာမည်ကိုပဲနောက်တစ်ခုထပ်ပြီးတော့စဉ်းစားဆိုတော့အရှိမအဲ့ဒါထားဆိုတော့ ਨੇ အာຫນွေနိုင်ဆိုပြီးပေးဖြစ်သွားຫນွေမဆိုပြီးစຫນွေနိုင်ကပို့အဆင်ပြေရလို့ထင်တယ်အရင်တော့ကျွန်တော်နာမည်ကကိုကိုရိုင်းလဲကိုနာမည်ကိုမိတ်ဆက်လို့ရှိရင်ဘယ်လိုလဲမသိခေါ်ရအဆင်မပြေဘူးအလိုတချင်းဆိုတာပဲအာအဓိကမေဂျာအနေနဲ့သွားဆိုတော့အခုတချင်းအခွေလုံနေရဲ့အဲ့မှာ MTV တောင်မှကော့ကိုဝင်မရိုက်ဘူးတချင်းပဲဆိုချင်လို့တချင်းပဲဆိုတာလုတ်ဖို့လိုလာရင်တော့လုတ်မှာပေါ့ကိုရဲ့ဒီ run နေရဲ့ဒီအမှုပညာပေါ်မှာကျွန်တော်အခွေလုတ်တာတော့တချင်းလုတ်တာတော့အဲ့ဒီပေါ်ဒီမှာပေါ့နော်ကျွန်တော်ရဲ့တချင်းဒီမှာကျွန်တော်ဝင်တရုပ်ဆောင်မှုလို့ရဲဆိုတော့တရုပ်ဆောင်မယ်ဒါပေမဲ့တီးတန့်ရတော့ကျွန်တော်အဲ့လိုတရုပ်ဆောင်မယ်လို့တော့ရည်ရွယ်ချက်ကြီးနေတော့ဟိုမလုတ်ဘူးဟုတ်အခုကဟိုဟာကျွန်တော်တချင်းစပြီးတော့လုတ်တာတော့မကြသေးဘူး2018မှာလုတ်ပြီးတော့အချိန်ရခင်ဒီလောက်မှာကျတော့အဲ2020လောက်မှာကျတော့ covid ဒီပါဖြစ်တာနဲ့ကျွန်တော်တို့ဆက်ပြီးတော့မလုတ်ဖြစ်ပင်နဲ့ဒီတိုင်းပဲအခုမှပြန် run တာပေါ့ဟုတ် official sound တော့ကျွန်တော်မထွက်သေးဘူးကျွန်တော်ပါကျွန်တော်ဒီတိုင်း demo တွေပဲကျွန်တော်လုပ်ပြီးတော့ Facebook တို့ YouTube တို့မှာကျွန်တော်တင်တာမျိုးလေးတော့ရှိတယ်နောက်ပြီးတော့ cover sound တော့ရှိတယ် cover sound လေးတွေလုပ်တယ် single sound တွေတော့ကျွန်တော်အခုတစ်ပုတ်စီတော့ထွက်ဖို့တော့အခုလုပ်နေရယ်နီးတော့နီးလာပါပြီကျွန်တော်အခု cover sound လုပ်တာကိုဒီပြဿနာတွေမတက်ခင်ပေါ့နော်ဟိုမူပိုင်ခွင့်ပြဿနာတွေဘာတွေအဲ့လိုမျိုးတွေမတက်ခင်အရှိလောက်မှာသူများတွေလုပ်တဲ့အချိန်မှာကျွန်တော် live လုပ်ကြည့်တာပေါ့နော်လိုက်လို့ကြည့်တော့ဒါပေမဲ့ကျွန်တော်ကာဗာဆောင်းလုပ်တဲ့ခါကျရင်လုပ်တဲ့တခြင်းကိုကျွန်တော်တည်တည်တတ်တတ်လေးလုပ်တဲ့တော့ကြောင့်မလို့ကျွန်တော်ခါကျရင်ခွင့်မတောင်းမိရလည်းရှိရယ်ခွင့်တောင်းမိရလည်းရှိပါတယ်ကျွန်တော်တို့ဒီအခုဘားတွေမှာတခြင်းဆိုရယ်တခြင်းဆိုရယ်အချိန်မှာတော့ကျွန်တော်တို့ကိုပိုင်တခြင်းတွေကိုတစ်ခါလေကြရအောင်ကျွန်တော်တို့ဆိုပြပါတယ်ပုံမှန်ကတော့ကျွန်တော်တို့ဒီပေါပီတာအဆူရိုကြီးတွေတခြင်းတွေပဲဆိုဖြစ်တာများပါတယ်အခုကတော့လက်ရှိကကျွန်တော်တို့ကတပတ်မှာအခု9ရက်ဆိုတော့အခုဒီ9ရက်လုံးကတော့ပြည့်ရက်အပြည့်ဆိုနေရတယ်ဗောနော်နေ့တိုင်းဆိုနေရတယ်နေ့တိုင်းဆိုနေရတယ်ဒါပေမဲ့အခုကျွန်တော်ဒီ April ပြီးွားတဲ့အခါကျရင်တော့ကျွန်တော်ရက်တွေပြန်လျှော့မှာပါဟောတပတ်ကိုကျွန်တော်3ရက်4ရက်လောက်ပဲဆိုမယ်ကောင်မလေးကြီးလည်းများတယ်ကောင်လေးကြီးလည်းများတယ်အဲများသွားဖြစ်ကောက်ယောက်ျားလေးများပါတယ်ကျွန်တော်တို့ဟိုကြတော့ကျွန်တော်တို့ကနည်းနည်းအဲ့လိုဗောလူဆုံလာပြီးမူးလာပြီးကြာအဲ့လိုညိုအချိန်ဆိုတောင်းကြမ်းကြတော့ယောက်ျားလေးပို့ကြိုက်ကြတယ်ဟုတ်ကျွန်တော်တို့အောင်မြင်မှုကိုရည်ရှိထိန်းမှုဆိုလို့ရှိရင်ကျွန်တော်တို့မှာဝမ်းစာပြည့်နေဖို့လိုတယ်။သူများလှုပ်တာထက်ကျွန်တော်တို့ပိုလုံးနိုင်ဖို့လိုတယ်။ကျွန်တော်တို့ထွက်တဲ့တခြင်းတိုင်းကျွန်တော်တို့ရေးတဲ့တခြင်းတိုင်းကျွန်တော်တို့တီးတဲ့တခြင်းတိုင်းကတည်တည်တတ်တတ်လေးနဲ့လူတိုင်းလက်ခံနိုင်တဲ့အနေအထားမျိုးဖြစ်ဖို့တော့လိုတယ်။ Facebook မှာဆယ်လီမဖြစ်ချင်ဘူး။ကျွန်တော်အောင်မြင်တဲ့အမှုပညာရှင်ပဲဖြစ်ချင်တာ။ကျွန်တော်တို့ဆယ်လီဖြစ်ချင်ရင်ကျွန်တော်တို့လှုပ်လို့ရတဲ့နေရာအများကြီးရှိပါတယ်။တခြင်းအရေးအသားတွေမှာလည်းကျွန်တော်တို့ပေါ်ပင်ဖြစ်မဲ့တခြင်းမျိုးလေးရေးပြီးတော့ကျွန်တော်တို့လုပ်လိုက်လို့ရှိရင်အခုကဆိုရှယ်မီဒီယာမှာခဏလေးနဲ့တရက်နှစ်ရက်နဲ့တော့နာမည်ကြီးအောင်လုပ်လို့ရတဲ့ခေတ်ကြီးဆိုတော့အဲဒီလိုမျိုးအရေးအတွက်များများနဲ့နာမည်ကြီးလို့နာမည်ကြီးအောင်လုပ်လို့ရတယ်ဒါပေမဲ့ကျွန်တော်တို့တကယ်အရေးချင်းတဲ့နာမည်ကြီးအောင်လုပ်ဖို့ပဲစိတ်ဝင်စားပါတယ်အဲလိုမျိုးတော့ကြုံရတယ်တစ်ခါတလေကြရမှာဒါပေမဲ့ကြုံရတဲ့ခါကြရတယ်လေကျွန်တော်တို့ဒီဘာမှဆိုလို့ပျော်နေရလားလို့ဘာလို့ပေါ့နော်ပျော်နေရလားဆိုတော့ကျွန်တော်တို့အမှုပညာလုပ်ဖို့အတွက်ကောင်းနေမှာဟိုအရင်ကအခုမှမဟုတ်ဘူးအခုမှသူများတွေမလုပ်တဲ့အချိန်မှာထားလုပ်မယ်ဆိုတဲ့စိတ်နဲ့လုပ်တာမဟုတ်ဟိုအရင်ကတည်းကဒီတချင်းဆိုမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်လုပ်ဆရာရှိတဲ့အလုပ်တွေလုပ်ပြီးအချိန်တစ်ခုရောက်ရင်ကျွန်တော်လိုချင်တဲ့အနေထားတစ်ခုရောက်ရင်ကျွန်တော်ဒီအမှုပညာလုပ်ကိုပဲလုပ်တော့မယ်လို့စဉ်းစားထားတဲ့လူငယ်တယောက်ဖြစ်တဲ့အကြောင်းမို့အခုချိန်မှာကျွန်တော်ဘားတွေမှာတချင်းဆိုရဲကျွန်တော်တချင်းတွေလုပ်နေရဲအဲ့လိုမျိုးအပေါ်မှာကျွန်တော်ပေါ့နော်ဒီပျော်ပြီးတော့လုံနေရလားဆိုတာမျိုးပြောရင်တော့အမှုပညာလုံရတာတော့ပျော်ပါတယ်ဒါပေမဲ့ channel account တော့ကျွန်တော်ခေါင်းထဲမှာဘာမှမရှိပါဘူးခင်ဗျကျွန်တော်တချင်းဆိုချင်တာတော့ငငယ်ကတည်းကဒါပေမဲ့2013-14လောက်မှာကျွန်တော်အဖေဆုံးပြီးတဲ့အချိန်ကနေစပြီးကျွန်တော်တောက်လျှောက်အလုပ်လုပ်တယ်2018-19လောက်မှာကျွန်တော်ဒီတချင်းနဲ့ပတ်သက်ပြီးတော့ guitar ကိုစပြီးတော့ပြန်ကင်ရ
အေးစစ်အဲ့လိုပေါ့နော်ကို့အလုတ်ကို့အနုပညာအလုတ်လုတ်ချင်တယ်ဆိုတဲ့ပုံစံမျိုးနဲ့တစ်ဖက်မှာလည်းကို့အလုတ်ကလည်းညင်ရွာပြီပေါ့နော်အဆင်ပြေွားပြီအဲ့လိုနေထားမျိုးရောက်တဲ့ခါကျတော့မှကျွန်တော်ကကျွန်တော်ဒီဘက်မှာအနုပညာအလုတ်ကိုလုတ်တာပေါ့အဲ့ဒီအချိန်မျိုးကျွန်တော်တို့ကကြော်လိုက်မှပဲရမှာကျွန်တော်တို့ဒီနေရာမှာပဲရက်နေလို့မရဘူးကျွန်တော်တို့ကစိတ်ညစ်တယ်ဆိုပြီးတော့ဒီနေရာမှာရက်ပြီးတော့စိတ်ဓာတ်ကျနေလို့ရှိရင်ကျွန်တော်တို့လုတ်ချင်တာလည်းဘာမှဖြစ်လာမှာမဟုတ်တော့ဘူးအဲ့ဒီကြောင့်မို့ကျွန်တော်စိတ်ညစ်တဲ့ခါရရှိတယ်အဲ့လိုမျိုးပေါ့ဘာမှဘာအလုံးမှမလုပ်ချင်တော့တဲ့အချိန်ဒီတနည်းအားဖြင့်တယောက်တည်းထွက်သွားလိုက်ချင်တဲ့အချိန်လည်းရှိတယ်။ဒါပေမဲ့အဲ့လိုအချိန်တွေဖြစ်လာတဲ့ခါကျလို့ရှိရင်ကျွန်တော်မှမိသားစုရှိတယ်ဆိုတဲ့စိတ်ခေါင်းထဲမှာထည့်ထားတယ်။ပြီးတော့ငါကအရင်ကတည်းကဘာဖြစ်ချင်တာလဲ။ငါသွားချင်တဲ့ငါရဲ့ lifestyle ကဘယ်လိုလဲ။ငါအဲ့တိုင်းကိုရောက်အောင်သွားမယ်။ငါဒီတိုင်းမိတ်မောနေလို့မရဘူးဆိုတဲ့စိတ်နဲ့ပဲပြန်ပြီးပြန်ထား။အချစ်တချင်းနေဆိုရင်တချင်းတည်းကိုပဲဝင်လိုက်တာပဲ။ကျွန်တော်လူတယောက်ကိုမုန်းတဲ့တချင်းဆိုရယ်ဆိုရင်လည်းအဲ့လူမုန်းတဲ့နေရာကိုကျွန်တော်ရောက်အောင်သွားပြီးတော့ဆိုရယ်ချစ်တဲ့နေရာကိုသွားရယ်ဆိုရင်လည်းအဲ့ချစ်တဲ့တချင်းဆိုရင်လည်းချစ်တဲ့နေရာကိုရောက်အောင်သွားပြီးတော့ဆိုရယ်ပေါ့အသေးကွဲတဲ့တချင်းဆိုရင်လည်းကျွန်တော်အဲ့အသေးကွဲတဲ့လူတယောက်လိုမျိုးဖြစ်အောင်လို့နေပြီးတော့ဆိုရယ်ကျွန်တော်တော်တော်များများအဲ့ဘားတွေမှာဆိုရယ်ဗီဒီယိုတွေတင်တာတွေလည်းရှိရယ်အဲ့ဒီလူတွေမှာကြည့်ရင်လည်းကျွန်တော်မှုကိုသိတယ်ကျွန်တော်ဗန်ကလူတွေဆိုလည်းကျွန်တော်မှုကိုသိတယ်ကျွန်တော်အဲ့တချင်းဆိုရင်တချင်းတဲ့ကိုရောက်အောင်သွားတတ်တဲ့အချင်းရှိတယ်ကျွန်တော်ဗန်နဲ့များ full drive ပါကျွန်တော်ကတော့အခုလက်ရှိအချိန်မှာအခုအထိကတော့ကျွန်တော်ဗန်နဲ့ပဲကျွန်တော်ကဟိုရတာနည်းသည့်ဖြစ်စီများသည့်ဖြစ်စီကျွန်တော်ဗန်နဲ့ပဲကျွန်တော်တီးရဲဆိုရယ်အပြင်မှာဟိုဟာဒီတိုင်းကျွန်တော်ဆိုဖို့အတွက်လာခေါ်တာလေးတော့ရှိတယ်ဒါပေမဲ့ကျွန်တော်များသောဖြစ်ကတော့ light မဆိုးဖြစ်ဘူးပေါ့ဟုတ်အတိတွေဟိုအာနာမဲ့လူတွေအတိတွေအဲ့လိုညီကောင်မောင်မလို့ခင်တဲ့လူတွေပွဲပါရယ်ဆိုတော့ကျွန်တော်သွားဆိုပေးရယ်ဒါပေမဲ့များသောအဖြစ်ကတော့ကျွန်တော်ပတ်စံယူပြီးတော့ဆိုတဲ့ပွဲတော်တော်များများတော့ကျွန်တော်ဗန်နဲ့ပဲကျွန်တော်သွားတယ်ဘာလို့လဲဆိုတော့ကျွန်တော်ဗန်ကကျွန်တော်တို့ဒီအဆင်မပြေတဲ့ဂျားတွေကနေပြီးတော့ကျွန်တော်တို့အဆင်ပြေအောင်ဖြည်းဖြည်းချင်းစီစူးစမ်းပြီးတော့ကြည်ကြည်လင်လင်လေးဖြစ်အောင်လှုပ်လာဖြစ်တဲ့တကြောင်လို့ဒီကိုတယောက်တည်းရပြီးတော့ကိုတယောက်တည်းအဆင်ပြေဖို့အတွက်ねသူတို့ကတော့ကျွန်တော်အဲ့လိုမျိုးဟိုကြော့ပေးပြီးတော့မထားခဲ့ဖြစ်ဘူးပေါ့နော်အဲ့လိုဆုံးဖြတ်ထားတာမျိုးတော့မရှိဘူးဒါပေမဲ့ကျွန်တော်မဆိုတော့မဆိုပြဘူးလာခေါ်တာတွေတော့ရှိရပေါ့နော်အဲ့လိုဇက်ပွဲတို့ဘာတို့ပေါ့နော်တခါကျရင်မင်္ဂလာဆောင်တို့ဘာတို့ပေါ့တခါကျရင်ကျွန်တော်မူမပါမကဲရင်ကျွန်တော်လိုက်မဆိုးပြီးတော့ခီးတွေပါထွက်ပြီးဆိုရမယ့်ပွဲဆိုလို့ရှိရင်ကျွန်တော်သွားခြင်းနဲ့ခီးမျိုးနဲ့ဆိုရင်ကျွန်တော်သွားဆိုတယ်အကျွန်တော်အရင်ပင်မဲမဲဟာပြီးရင်ကျွန်တော်အဲ့လိုပေါ့နော်ကျွန်တော်အလုပ်တွေနဲ့လည်းညှိနေမှာပြီးရင်ကျွန်တော်မြင်မြန်ပြန်ပြေးလာရတာရန်ကုန်အဲ့လိုမျိုးတွေပါဆိုတော့ကျွန်တော်အခုကတော့မဆိုးဖြစ်သေးဘူးနောက်ပိုင်းတော့ဘယ်လိုလာမလဲတော့မသိသေးပါဘူးတော်တော်များများကျွန်တော်ခီးအတွက်ကျွန်တော်ပကံတို့ညောင်ဦးတို့ပြီးရင်အဲ့ကျွန်တော်မန္တလေးတို့အဲ့အဲ့ဘက်တွေကျွန်တော်ကြိုက်တယ်ကျွန်တော်အဲ့ဘက်တွေသွားဖြစ်တယ်ပြီးတော့ကျွန်တော်ဟိုမေမျိုးမှာသွားဆိုးပူတယ်2023မှာအခုကျွန်တော် April ပြီးရင်တော့ကျွန်တော်တချင်းနေကျွန်တော်ထွက်မယ်တပုတ်ပြီးတပုတ်လာမယ်ပေါ့နော်ဒါ MTV နဲ့တခါရဲထွက်မှာဆိုတော့အခုကျွန်တော်အဲ့တချင်းနေကိုဒီ April ပြီးရင်အချောတက်ပြီးတော့ထွက်ဖို့အတွက်ကိုကျွန်တော်လုပ်နေပါတယ်ဟုတ်လောစရာတော့ဒါပါပဲအကျန်သားတော့ကျွန်တော်အမရင်းနဲ့ကျွန်တော်အတူတူဖွင့်လာတယ်ကျွန်တော်အလုပ်ကလေးကိုကျွန်တော်တရား view ဆိုင်ပြီးတော့လုပ်မယ်ပြီးရင်ကျွန်တော်ဒီအနုပညာဘက်ကိုကျွန်တော်တရားလုပ်မယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကျေးဇူးပါ